မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNI ရဲ့ဧပြီလ12ရက်နေ့အတန်ရွေ့အဆီစင်တွေကိုစတင်နေပါပြီဒီအဆီစင်ကတော့တိုင်းသာဒေတာတွေတေကသတင်းတွေတိုင်းသာတွေရဲ့အတန်နဲ့အမြင်တွေကိုစူးစ í တင်ဆက်ထားတာဖြစ်ပါတယ်နိုင်စင်မြန်မာဆန်တော်ကြီးညနေ9:45မိနစ်ကနေ9:00ခွဲအထိလိုင်းတူ66မီတာ69.3မီကာဟတ်စ်မှာဖမ်းယူနှာထောင်းနိုင်ပါတယ်ကျမအားပါ ဒီသတင်းတွေတဲမှာတော့ချင်းပြည်နယ်ဝေပူလာမြို့ကိုဘုံကျဲတက်ခိုက်ခဲ့လို့အရက်သား9ရက်တည်ဆုံးခဲ့ပါတယ်။ကရင်ပြည်နယ်မြဝတီမြို့ပြင်ကရွာတရွာတွေကိုလည်းဒီကနေ့မှာပေါင်900ဘုံအပါဝင်လေးရင်နဇီနဲ့ဘုံကျဲတက်ခိုက်မှုတွေလုံနေပါတယ်။သတင်းတော်တွေတဲမှာတော့ရခိုင်လူမျိုးရေးပါတီ ALP ကပါတီ66နှစ်မွေးနေ့မှာဗာပြောလိုက်ပါတယ်။ Thai Greeny နေဇက်ကဒုက္ခဒေသခံမှာရိတ်ခပြက်လက်မှုဘလောက်ထိဆိုးရွားနေပါသလဲဆိုတာ ਨੇ ချင်းပြည်နယ် ထန်းသိန်းတိုက်ပွဲကအချိန်အနည်းငယ်အရက်သားတွေပေါလီရင်တဲ့ဘုံကျဲခဲ့တဲ့အကြောင်းသတင်းပေးပို့ချက်တွေကိုတင်ဆက်ထားပါရယ်အခုတော့သတင်းတွေကိုကျွန်မနေအတူဆိုင်မင်းကနေတင်ဆက်သွားမှာပါရှေ့ပြင်းတဲ့ဖလန်းမြို့နယ်ဝေပုံလာမြို့ကိုစစ်ကောင်စီကမနေ့ကမနေ့ပိုင်းမှာတိုက်လီရင်တဲ့ဘုံကျဲတိုက်ခိုက်လို့အရက်သားပြည်သူကိုဝူစီဆောင်ပြီးအများပြားတိုင်ရန်ရရှိသွားပါတယ် မနေ့ကဖလန်းမျိုးအနည်းပါရဂျေးရွာကစစ်ကောင်စီတပ်စခန်းကိုချင်းမြသားကကိုရေးတပ် CNDF ကဝင်ရောက်တိုက်ခိုက်သိမ်းပိုက်ခဲ့တဲ့နောက်စစ်ကောင်စီတပ်ကတိုက်လေရင်ဝေဘုံလာမျိုးကိုဝေဟင်ကနေဘုံကျဲတိုက်ခိုက်ခဲ့တာဖြစ်ပါတယ်ဝေဘုံလာမျိုး saturated ចောင်းတဲ့ပုံလုံးကွဲအနည်းရှိစစ်ကောင်စီကဘုံကျဲတိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်တပင်းစစ်ကောင်စီတပ်ရဲ့လေချောင်းတိုက်ခိုက်မှုကြောင့်ဝေဘုံလာမျိုးပေါ်ကလူနေအိမ်အလုံးလဲမြေလောင်ပြက်စီးသွားခဲ့ရပါတယ် ကရင်ပြည်နယ်မြရီမြို့ပြင်မဲခနယ်တုံးတ Data ကြီးရွာမှာတော့စစ်ကောင်စီတပ်ကတိုက်လေရင်နဇီးနဲ့ဘုံကျဲတိုက်ခိုက်ခဲ့တဲ့အပြင်လက်နက်ကြီးတွေနဲ့လည်းအဆက်မပြတ်ပြစ်ခတ်တိုက်ခိုက်နေလို့ခြေလက်ဒိတာကန်ရိစ်ပေးရှောင်နေကြပါရည်ဒီကနေ့ဧပြီလ17ရက်နေ့မနက်ပိုင်းကမြရီမြို့ပြင်မဲခနယ်တုံးတ Data ကြီးရွာဘက်ကိုတိုက်လေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာဖြစ်ပါရည်စစ်ကောင်စီတပ်နဇားဆောင်တပ် BGF နဲ့ကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA ပူးပေါင်းတပ်ဖွဲ့တို့လူငယ် တဲ့တပတ်လုံးဒီကနေ့အချိန်ထိတိုက်ပွဲဖြစ်ပွားနေပြီးဒီနေ့မနက်ပိုင်းမှာတော့တုံးတရားရွာဘက်ကိုလေရင်နေစီကနေပေါင်900ဘုံသီးတွေကျဲချတိုက်ခိုက်တာလို့စိမီပြေသတင်းရင်းမြစ်ကပြောပါရစ်စစ်ကောင်စီတပ်ဖွဲ့နဲ့နေသားဆောင်တပ် BGF တပ်တွေဟာမဲခနယ်ရွာဘက်ကနေစစ်ကြောင်းထိုးလာနေတဲ့အပြင်အမြောက်တပ်ဖွဲ့၃တပ်ကနေလည်းလက်နက်ကြီးတွေနဲ့တောင်ကျောရီဘက်ကိုအဆက်မပြတ်ပစ်ခတ်နေတာဖြစ်ပါရစ် တိုင်းဒေသကြီးကံပလူမြို့နယ်ရှိစစ်ပေးဆောင်စခန်းကပြည်သူတွေဟာစာနာရိတ်ခါ सेवा နဲ့အခြားအကူအညီအများပြလိုအပ်နေတယ်လို့စစ်ပေးဆောင်ကူညီတဲ့သူတွေကပြောပါတယ်ကံပလူမြို့နယ်ရှိဒီစစ်ပေးဆောင်စခန်းမှာလူရေ900ခန့်ရှိနေပြီးတက်ကြီးရဲအိုတွေကလေးသူငယ်တွေအများသီးတဲ့ခေလုံးနေတာဖြစ်ပါတယ်လက်ရှိမှာတော့အဲ့ဒီစစ်ပေးဆောင်စခန်းမှာမျိုးကင်းစကလေးသူငယ်၃00ရောင်းနဲ့ အတည့်59 <noise> နှစ်ထက်တက်ကြည်ရွယ်ဦးတွင်နဲ့ခလုံးနေတဲ့စစ်ပေးဆောင်တွေဟာသာနယိကဆေးဝါးနဲ့ရေရှိလိုအချက်တွေအများပြားလိုအနေနာဖြစ်ပါれဆေးအုပ်ချုပ်ရေးချညာထားတဲ့မွန်ပြည်နယ်ရေးမြို့နယ်မော်လမြိုင်ကျေးရွာအနီး မော်လမြိုင်ရေးလမ်းမှမေအပရယ်လ10ရက်နေ့ကအင်စီကာဒဇီပြစ်ခတ်ခံရပြီးအရတားပြည်သူ၂ရောက်တန်းရရရှိခဲ့တယ်လို့ဒေသခံတွေကအတည်လွင့်တိုင်းကိုပြောပါရယ်အရင်နေ့မနက်၁၇နာရီအချိန်လောက်မှာဖရီးတုံးစုမျိုးဘက်ကနေရေးဘက်ကိုဆင်းလာတဲ့ဗီကိုအင်ကာဒဇီဟာလိမ္မော်ချန်ကုန်းအစင်းရောက်မှာတော့ပြစ်ခတ်ခံရရဖြစ်ပါရယ်တနက်နေ့ပြစ်ခတ်ခံရတာကြောင့်ကားပေါ်မှာပါလာတဲ့ရေးမျိုးနယ်ကဥဖေတန်းဟာခါးမှာကြီဖတ်ဝင်တန်းရတစ်ချက်ဒေါမြမုံကတော့ခြေတစ်လုံးမှာရှက်မှန်တန်းရ ကျေယရှိခဲ့ပါ रे ရှမ်းပြည်ကြောင်မဲခရိုင်အောင်ချုံမြို့နယ်တွင်အာနာဒိန်စစ်ကောင်စီနှင့်ပြည်ထုကာကွယ်ရေးပူးပေါင်းတပ်ဖွဲ့ပြည်အပတတူအကြထိတွေ့တိုက်ပွဲဖြစ်ပွားနေမှုမှဒရခခဏနေအင်ကိုလုံးထက်မှနေထိခိုက်ပြတ်စည်းသွားပါ रे အေဗီလာ9ရည်နေကနေမနေ့က10ရည်နေထိအာနာဒိန်စစ်ကောင်စီနှင့်ပြည်ထုကာကွယ်ရေးပူးပေါင်းတပ်တို့ထိတွေ့တိုက်ပွဲအကြစစ်ကောင်စီဘက်ကလက်နက်ကြီးပစ်ခတ်မှုတွေကြောင့် လူနေအိမ်ကိုလုံးထိခိုက်ပျက်စီးကြာခဲရတာပါစစ်ဘေးစစ်တမ်းထိရဲခြေရတွေကတော့နောင်ချုံမြို့နယ်ဂုံကြီးခြေရအောင်စုဟိုခဲရွာကျူကောရွာနမ့်ကောင်းရွာဟိုခိုးရွာကျူအင်းရွာစတဲ့ခြေရတွေဖြစ်ပြီးရခိုင်ကလည်းအိုးအိမ်ဆုံးခွာထွက်ပြေးနေကြရပါတယ်အခုနောက်စင်ကြရတာကတော့ BNI Radio ရဲ့နိုင်စင်သတင်းအစီအစဉ်ပဲဖြစ်ပါ ဒီစီစဉ်ကိုတော့နေ့စင်မြမဆန်တော်ချိန်9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဒီသပ္ပိတင်ဆက်တော်တွေကိုတင်ဆက်ပြီးသွားမှာဘရခိုင်တမျိုးသားလုံးလူမျိုးရေးအတွက်ဘရခိုင်တော်လန်ရဲ့အဖွဲ့အစည်းတွေနဲ့မဆိုးလက်တွဲသွားမယ်လို့ ဩခထခိုင်ရဲခိုင်ဦးဆောင်တဲ့ရခိုင်လူမျိုးရေးပါတီ ALBP ကဆိုပါတယ်အပြည့်စုံကိုတော့နရင်ဂျရာကအမျက်ခိုင်ကတရင်ပေးဖို့ထားပါတယ်တက်တန်56ရက်ပြည့်မြောက်ခဲ့ပြီဖြစ်တဲ့ရခိုင်ပြည်လူမျိုးရေးပါတီ ALBP ဟာဧပြီလ9ရက်နေ့ပါတီတည်ထောင်ခြင်းနှစ်ပတ်လည်နေ့မှာအာဏာရှင်စနစ်ကိုတော်လှန်နေတဲ့နိုင်ငံရေးပါတီတွေအရက်ဘတ်အခွင့်အရေးတွေလက်နက်ကန်အခွင့်အရေးတွေနဲ့လပောင်းတော်လှန်သွားမယ်လို့ ALBP ကပြောခဲ့တာပါ လက်ရှိပါတီအတွင်သဘောထားကွဲလစ်မှုတွေအမြင်မပြေမှုတွေရှိနေတဲ့ ALP ပါတီမှာဥက္ကဋ္ဌခိုင်ရဲခိုင်ဦးဆောင်တဲ့ ALB ဘက်ကအခုလိုပြောဆိုခဲ့တာပါ ALP ပါတီအတွင်မူဦးခိုင်ကျော်ခိုင်ကတော့အခုလိုပြောပါတယ် ကျွန်တော်တို့ဒီရောပေါ့နော်အခုတည်းဟောလဲပြောဖြစ်ပါလေအခုတည်းခိုင်မိုးလင်းရည်ဒီ ALP ပါတီလွန်ည6 5ရက်ထဲမှာဒီကချတဲ့ကြတဲ့အချက်တစ်ချက်ပေါ့နော်ဒါကျွန်တော်တို့ဒီတော်လိုင်းရဲပါတီရောရခိုင်တမျိုးသားလုံးစီတုံးညီညွတ်မှုမှာကျွန်တော်တို့ဒီရခိုင်တမျိုးသားလုံးလွတ်လွတ်လပ်လပ်စီတုံးဆိုတဲ့အုံဆောင်မျိုးပေါ့နော်အဲ့ဒီ moment ကတော့ကျွန်တော်တို့ကတော့စုကိုင်းထားတယ်အဲ့ဒါအရေးကြီးတယ်လို့လည်းကျွန်တော်တို့ယူဆတယ်အဲ့ဒါဒီတော်လိုင်းရဲပါတီရောနိုင်ငံရေးပါတီရောဒီကုမစည်းရုံးတယ်ဘာပုံလုံးပေါ့နော်ကျွန်တော်တို့ရခိုင်တမျိုးသားလုံး အာဆုစင်ငင်းပြအလုံးလုံးကြပြကျွန်တော်တို့ကတော့အဲ့ဒါဟိုတော့ကျိုးစောကျိုးစားနေတယ်လုံးလုံးလုပ်နေတယ်ပေါ့နော်အဲ့ဒါအဲ့ဒီချက်ကတော့အရေးကြီးတွေလုပ်လက်မြေတယ်ပါဒီတီထောင်ခြင်းဂုံပြူအခမ်းအနားကိုဧပြီ6ရက်နေ့ကမြန်မာတိုင်းနေဇက် ALB ရဲ့အရှိတ်ဆစ်ဌာဖြစ်တဲ့ရမဝတီတည်ရင်မှာတည်ရင်မုခန်လာပြင်းနဲ့ရေးပေါ်တွေကစီရပြအခမ်းအနားနဲ့ဂုံပြူကျင်းပခဲ့ကြပါတယ် ရခိုင်ပြည်သူသားလုံးလွတ်မြောက်ဖို့တော်လှန်ရေးအောင်မြင်ဖို့အတွက်ရခိုင်လက်နက်ကိုင်ပြည်အဖွဲ့အစည်းနဲ့မစိုးလက်တွဲတော်လှန်သွားဖို့လမ်းဖွင့်ထားတယ်လို့လဲဥက္ခိုင်ကျော်ခိုင်ကပြောဆိုပါရတယ်။တစ်ဖက်မှာလဲဒေါ်စောမြယာစာလေးဦးဆောင်တဲ့ ALB ကခေါင်းဆောင်ပိုင်းနိုင်ငံရေးတ포ထားကြွေးလေတဲ့အတွက်ကြောင့် ALB ကိုပြန်လဲဖြုတ်သိပြီး NCA ညီညွတ်ရေးလမ်းစဉ်အတိုင်းဆက်လက်၆လလဲသွားမယ်လို့ထုတ်ပြန်ကြေညာထားပါရတယ်။ ALB ကို1968ခုနှစ်ဧပြီလ6ရက်နေ့မှာဥက္ခိုင်ခိုင်တည်ဦးဆောင်မှုနဲ့စတင်ဖြုတ်သိခဲ့တာပါ။ အဲ့ဒီနောက်1984ခုနှစ်မှာဩဂ္ဂဒခိုင်မော်လင်းဦးဆောင်ကမြန်မာစစ်တပ်ရဲ့ဖန်စီကျင်းကိုခံခဲ့ရပြီနော်ပြည်လျလွတ်မြောက်လာသူတွေကဒုတိယအကြိမ်ပြန်လည်ဖွဲ့စည်းခဲ့ပါတယ်1982ခုနှစ်မှာဩဂ္ဂဒခိုင်ရဲခိုင်ထောင်းကလွတ်မြောက်လာပြီးတတိယအကြိမ်ပါတီကိုပြန်လည်ဖွဲ့စည်းခဲ့ပါတယ်တတိယအကြိမ်ဖွဲ့စည်းခဲ့ခြင်းကစပြီးဒီကနေ့အချိန်ထိပါတီ बहु ဌာနချုပ်ကိုရခိုင်ဘင်္ဂလားဒေ့ရှ်အိန္ဒိယနိုင်ငံသုံးနိုင်ငံနေဆက်တရီဂံနေမည်မှာအခြေစိုက်ထားတယ်လို့ဖော်ပြထားပါ ware 2018ခုနှစ်ကပါတီရဲ့စည်းရုံးနိုင်ငံရေးရည်ရည်ကြီးလာတဲ့အတွက်ကြောင့်2022ခုနှစ်ဇန်နဝါရီလမှအောက်ကြခိုင်ရေးခိုင်ဦးဆောင်မုန်းတဲ့စတုထအချင်းပါတီကိုပြန်လည်ဖွဲ့စည်းခဲ့တယ်လို့သိရပါရှင်။ Thai Granny เนแซมาရှိတဲ့စစ်ပေးဆောင်စခန်းတစ်ခုဖြစ်တဲ့ Donoku စစ်ဆောင်စခန်းမှာအခုလအတွက်ဆန်ရိတ်ခါတွေကိုမထောက်ပံ့နိုင်တော့ပဲစစ်ပေးဆောင်တွေရိတ်ခါပြက်လက်မဲ့အရေးနဲ့ရင်းဆိုင်ကြုံတွေ့လာနေရပါတယ်အချင်းဒီအသေးစိတ်ကိုကန္နရဝတီ Thai တင်ထဏနာကမော်လေးမြာတင်ပြပို့ထားပါရယ်အဲ့ဒီစစ်ဆောင်စခန်းမှာလက်ရှိလူဦးရေ4000ဝန်းကျင်ရှိနေပြီးဆန်ရိတ်ခါအတွက်လဆေအထောက်ပံ့တွေကိုမိခိုနေရတာပါ Thai နိုင်ငံကလည်းဆန်ရိတ်ခါတွေကိုထည့်ယူနေရပြီး ใช้อานาไปเลยก็ตะละจอจาไอ้กาล่าโห่ฉุ่ยอย่า တော့လာခွေပိတ်ထားတဲ့အတွက်ဆက်ရှောင်တွေလို့အပ်တဲ့ရိတ်ခါတွေကိုမတဲယူနိုင်တော့တာဖြစ်ပြီးလက်ရှိမှာအိမ်မှာဆာလုံးဝပြတ်သွားတဲ့မိသားစုတွေကိုနှစ်ပတ်စာဆန်ထုတ်ပေးတာလည်းဖြစ်ရှင်းနေရပြီးရေရှိမှာပြလက်မှုနဲ့ကြုံတွေ့နေရတယ်လို့အဲ့ဒီဆက်ရှောင်စခန်အုပ်ချုပ်ရေးကော်မတီဥက္ကဌဖြစ်တဲ့စောကားထေကပြောပါရစေပြလက်နိုင်နေတဲ့ဆိုတာကလည်းကျွန်တော်တို့ဒီလမ်းပန်းဆက်သွယ်ရေးပုံမှာပဲမြူတရလို့ပဲပြောတော့မှာပါလို့လည်းဆိုတော့တကယ်လို့ဒါဒီအကင်းဆက်ပြီးတော့လမ်းဆက်ပိတ်နေမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာရှိနေတဲ့ပြည်သူတွေတော့ ဒီက <test> ိစ္စဒီကဘာလို့သူများပြက်မဲ့နေထားတော့ရောက်နိုင်တော့မို့နော်ပြီးခဲ့တဲ့လအတွင်းစစ်ကောင်စီကပြစ်ခတ်တဲ့လက်နေကြီးကထိုင်းနိုင်ငံအတွေးကြာရောက်ခဲ့တဲ့အတွက်เนซတ်လုံချုပ်ကြီးအကြောင်းပြချက်နဲ့စစ်ရှောက်တွေစီရိတ်ခမရောက်ဖို့ဖြစ်အားပေးနှီးတို့မျိုးဖြစ်နေတယ်လို့ Greeny မျိုးသားစုတဲ့ရေးပါတီ KMPP အတွေးရေးမှုနေဦးအောင်ဆမ်းမြေကပြောပါဗျာကျွန်တော်တို့ကတော်လိုင်းရေလှုပ်ကြတာပဲဆိုတော့เนซတ်စခန်းนี่အတွက်ကိုပိတ်ပြီးမှလည်းအခက်အခဲတော့ကြုံနေဒါမဲ့ကျွန်တော်ရိတ်ခတွေရောက်တဲ့닐านတော့ नीला တော့ရှားပြီးလောက်ရပါမဲ့ဘောနော်ဒါတော့ဒီမှာတော့ပိတ်ပြီးမယ်လေဟိုလူတို့ကတော့ငတ်နိုင်ပါဘူးလို့ကျွန်တော်တော့အလိုပဲပြောချင်တယ်လေးနော်တခြား नीला နဲ့တော့ကျွန်တော်လောက်ရမှာပေါ့ဆိုတော့ရန်သူကလာတိုက်တာ ਉਹ တော့ကျွန်တော်တော့အရှုံးပေးလို့တော့မရဘူးပေါ့လက်ရှိမှာတော့စစ်ရှောက်တွေဟာနှိစေစားတောက်ဖို့ဟင်းတွေကိုလည်း샤ဖွင်းစားတောက်နေရတဲ့အတွက်ဆန်တွေကိုထောက်ဝယ်စားဖို့အခက်အခဲရှိနေတယ်လို့အဲ့ဒီစစ်ပေးရှောက်စခန်းမှာနေထိုင်တဲ့ဒေါင်းညင်များကပြောပါတယ်မိမိပြပတ်တိပတိโอเคပတ်တိကိမ ဒီ free dress အတွက်ရောမိန်းကလေးမမ်းတီသာနေနေဝချားဝဲစားဖူအားလဲပဆက်ကတ်မရှိတော့ဘယ်လိုလဲမမ်းမသိဘူးကားရီလဲလောဝမလာတော့ကားရီမလာတော့ဘယ်နာတဝယူစားရမလဲ အဲဒီ၁၀ဆက်စခန်းမှာလဆေ၁၀တအူးနှုတ်အတွက်ဆံတဘိုးထောက်ပတ်ပေးပြီးလူဦးရေ၂000ကျော်ရှိစေကလဆေ၁၀အတွက်ဆံအိတ်800ဝန်းကျင်လိုအပ်နေပါဗျ။ဆက်ချော်တွေစားတော့ဖို့အတွက်ကလပဲဆံစီစားစားရဲရိတ်ခါတွေကိုလဆေထောက်ပတ်ပေးခဲ့ပေမဲ့လက်ရှိမှာဗတ်ထောက်ပတ်မှမရရှိတော့ဘူးလို့ဆက်ချော်တွေကဆိုကြပါဗျ။ချင်းပြိနဲ့ဖလန်းမျိုးအနီကအစ်ကောင်စီတက်စခန်းတစ်ခုကိုချင်းမျိုးသားကကွယ်ရေးတပ်ဖွဲ့ CNDF က ဧပြလ၁၀ရည်နေ့ကဝင်ရောက်စီးနှင်းသိမ့်ပိုက်ခဲ့ရမှာတော့စစ်တပ်ကအကြဆုံများတယ်လို့ဆေရောက်ထက်မင်းကလည်းစစ်တုံ့ပန်းအဖြစ်ဖမ်းဆီးခေါ်ဆောင်သွားကြတယ်လို့ဆိုပါတယ်တချိန်တည်းမှာပဲစစ်ကောင်စီတပ်ဖွဲ့ဟာတိုက်လေရင်နဲ့ဘုံကျဲတိုက်ခိုက်မှုကြောင့်ချင်းတောင်မှာအရတားပြည်သူတေဆုံမှုတွေလည်းရှိနေပါတယ်အဲဒီဘက်ကအခြေအနေအကြောင်းစုံကိုတော့ကိုရော့ဘက်ကစူးစီးတင်ဆက်ပေးထားပါတယ် ဖလန်မျိုးနဲ့စစ်နှမိုင်လောက်အကွာမှာတီရှိတဲ့ဗားဂျီယောကစစ်ကောင်စီတပ်စခန်းကိုအေဘီလ10ရက်နေ့မနေ့ဝီလီဝီလင်းအချိန်9နာရီလောက်ကစပြီးချင်းမျိုးသားကကွေးတပ်ဖွဲ့ CNDF ကအလင်းငိုက်ဝန်ရောက်တိုက်ခိုက်ခဲ့ရာဖြစ်ပါတယ်တန ਾਈ ခွဲကြောအပြန်လှန်ပြစ်ခတ်မှုဖြစ်ပွားခဲ့ပြီးနောက်မှာစစ်ကောင်စီတပ်စခန်းကိုသိမ်းပိုက်နိုင်ခဲ့ကြပြီးတိုက်ပွဲအတွင်းမှာဗူကြီးတအူအပအဝင်စစ်ကောင်စီတပ်သား14ယောက်တေဆုံးပြီးတော့17ယောက်ကိုဆစ်တုံပန်းအဖြစ်အရှင်ဖမ်းမိခဲ့တယ်လို့ CNDF ကပြောပါတယ်ဗားစခန်းသိမ်းတိုက်ပွဲနဲ့ပတ်သက် ဒီချင်းမျိုးသားဖွေချုံ CNO CNDA ပြော issued ခွင့်ရှိသူ slide จုံไงကယခုလိုပြောဆိုပါတယ် Basque ကျွန်တော်တို့9ຫນ ày ລောက်ကစ་ပြည့်တဲ့ຕນາລີຄວဲລောက်စັດໄດປິດແຕປິດປິດປິດແຈເຈມາကျွန်တော်တို့ Basque ကိုໃຕມີແດບໍຊິກອງຊິວ່າຈາຊົງໂຕຫນ້ອຍຫນ້າຊິແມະປະທໍາລະ7ယောက်ບໍນໍ7ແຕມ3ယောက်ດຽນປິ່ນໄທຍາປີໂລອາເຕີລະຊິແມະຫນ້າປີລະອຊິນຄັນຊີຍາລະໄດ້ແລ້ວຊິເດປະທໍາຜ່ານນາ14ယောက်ດັ່ງເມອ້າຍອັນເຊມມາເຕີດາ3ယောက်ຊືໂລ7ယောက် မိုင်းမတောစားဖြစ်ပြီးတော့တယောက်ကြတယ်ပေါ့။ဗာဂျီယော်ဟာကလေးဖလန်ကာလာမအပေါ်မနိပူရာမြစ်နဘေးမှာတည်ရှိတဲ့ဂျီယော်တယောက်ဖြစ်ပြီးစစ်ကောင်စီတပ်ဖွဲ့တွေဟာအင်အား25ယောက်ဝန်းကျင်နဲ့စခန်းချတပ်ဆွဲထားကြပြီးတော့ခရီးသွားပြည်သူတွေကိုငွေကြီးကောက်ခံတာအပြင်ဒေသခံတွေအတွက်အနှောက်အယှက်ဖြစ်တာကြောင့်ဝင်ရောက်တိုက်ခိုက်ရတာလို့စလိုက်ဂျုံငိုက်ကဆက်ပြောပါတယ်။ဒီဗာစကန်ဆိုတာလဲပြည်သူလူထုကိုတော်တော်နှောက်ယှက်ပေးတဲ့ဟာဖြစ်တယ်သူဗာဂျီလူတွေဆဲမှာသင်ပက်ဆန်ကောက်တာမျိုးတွေပြည်သူလူထုပြည်သူလူထုကိုကျက်တဲ့ပေး

လဲဖြစ်တယ်ပေါ့နော်နောက်ပြီးတော့ဒီလမ်းမကြီးဘက်မှာဖြစ်တဲ့အဲ့ောက်ရှက်လဲတော်တော်များများဖြစ်တယ်ပေါ့ဒီဒီဘာတသာရှိတဲ့အတွက်အဲ့ဒါကြောင့်လဲကျွန်တော်တို့တိုက်တာပါအဲ့ဒီစခန်းတိုင်တိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့တွေထံကနေသနတ်အလက်20လက်နက်ကြီးမော်တာနှစ်ခုနဲ့ကြီးစံတွေနဲ့မိုင်းမျိုးစုံကိုတင်စီရမိခဲ့ကြပြီးစခန်းကိုလဲမိရှုဖျက်ဆီးခဲ့ကြတယ်လို့ဆိုပါတယ်အဲ့ဒီတိုက်ပွဲအတွင်းမှာချင်းမြူးသားကကွေတပ်ဖွဲ့ကရဲဘော်တအူးနဲ့အဗားကြီးယွာကဒေတာခန့်ယွာတကြီးတအူးတို့ကြဆုံးခဲ့ရတယ်လို့သိရပါတယ်စစ်ကောင်စီတပ်ဖွဲ့ဟာ ကြီးရွာကဒရုစခန်တိမ့်ပိုက်ခံရတာကြောင့်တိုက်လီရင်ရဲ့လေချောင်းကနေဘုံကျဲတိုက်ခိုက်မှုတွေလှုပ်ဆောင်ခဲ့ပြီးကလေးမျိုးနဲ့ချောင်းဖလန်ကာလာမပေါ်မှာတည်ရှိတဲ့ဝေဘူးလမျိုးကလည်းနိုင်လေဆက်ဆန္ဒ合いဝင်းကျင်လောက်မှာဘုံကျဲတိုက်ခိုက်ခဲ့တာကြောင့်အယက်သားပြည်သူ၉ဦးတေဆုံခဲ့တယ်လို့ဒိတာခန်တူးကပြောပါရဲတေဆုံသူက၉ယောက်ရှိတယ်ထိခိုက်ဒဏ်ရာရတဲ့သူတော်တော်များတယ် မြောသည်မိတယောက်ဆိုရင်ကုတနေတဲ့အချိန်မှတည်သွားတဲ့ဘောလုံးကွေးနီးမှဘုံကကြာတော့ချောင်းဆောင်နီးကဆရာသမားတွေနေတဲ့အဆောင်နှစ်ခုမီလောင်တယ်လူနေအိမ်ကသုံးလုံးမီလောင်တယ်အင်ကာအင်ကာပထမအကောင် စစ်ကောင်စီတိုက်လေရင်ဟာဝေဘူးလာမျိုးမှာအ ਨੇ ဆုံးဘုံလေးလုံးကျဲချခဲတာဖြစ်ပြီးအငိမ့်စားခရိယံဘာသာရေးဆရာတော်ကျောင်းအုပ်ဆရာကြီးလေမရားနဲ့ကိုလအွေကလေးငယ်တဦးရဲ့မိခင်အပါအဝင်အယက်သားကိုဦးတည်ဆုံခဲကြတာဖြစ်ပါတဲ့စစ်ကောင်စီတပ်ဖွဲ့ဟာရမန်နီအေဘီလာ၁၀ရက်တရက် theme တင်ချင်းပြည်နယ်ဒေသ၃ခုမှာလေချောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့ပြီးဖလန်ဟာခားကြကရမ်ထိုးကြီးရွာချန္တလန်မျိုးနယ်ကချင်းမျိုးသားတမတော် CNA ဘော rp စခါအနီးမှာလေဘုံကျဲခဲ့ပြီးမဲ့လူထိခိုက်တိဆုံမှုတော်မရှိဘူး ဘူးလို့သိရပါတယ်ခင်ဗျ။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။